နိုင်မဲစတိုရီကိုအားပေးနားဆင်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါဗျာဒီနေ့မှတင်ဆက်ပေးမှာတော့ထားအုပ်တုံရေးသားထားတဲ့အဆောင်ရှောက်ဆိုတဲ့ဇာတ်လမ်းကိုကျွန်တော်နေလင်းကတင်ဆက်ပေးမှာဖြစ်ပါတယ်ဗျာဟုတ်ကဲ့ဇာတ်လမ်းလေးမစတင်ခင်မှာတော့ကျွန်တော်တို့ရဲ့နိုင်မဲစတိုရီ channel ကနေပြီးတော့ဒီလိုမျိုးစိတ်လှုပ်ရှားစရာကောင်းတဲ့ဇာတ်လမ်းတွေအများကြီးကိုတင်ဆက်ပေးအောင်မှာဖြစ်လို့ကျွန်တော်တို့ရဲ့ channel လေးကို subscribe လုပ်သွားပေးပါအောင်ဗျာဗီဒီယိုတစ်တင်တိုင်းမှာသိရှိရဖို့အတွက်ဘေးနားက notification ခေါင်းလောင်းလေးကိုလည်းနှိပ်ထားပေးပါအောင်ဗျာအဲ့ဒီအိမ်ကိုဝယ်ပြီးပြောင်းလာစားကတော့ပတ်ဝန်းကျင်တင်တဲ့ရင်းနှီးမှုမရှိသေးတာကြောင့်အိမ်ရဲ့ရာဇဝင်ကိုအစောတို့မသိခဲ့ကြပါဘူးအခန်းချင်းချင်းအိမ်ငါဘဝမှာတော့အိမ်တလုံးကိုအိမ်ရှင်နဲ့ဟိုဘက်ခန်းဒီဘက်ခန်းနှခမ်းခွဲပြီးတော့အတူတူနေရတာဖြစ်တာကြောင့်အပြောဆိုအနေထိုင်ကျဉ်ကျပ်ခဲ့ပါတယ်အဲ့ဒီကြားထဲမှာတော့အိမ်ရှင်ဦးလေးကြီးကမူးလာတဲ့အခါမှာတော့လင်မယားရံဖြစ်လို့ဖြစ်မဖြစ်ဘူးဆိုရင်လေမူမူယူယူနဲ့ထင်ရမြင်ရတူတူပြောတတ်တာကြောင့်မျက်စိလဲဆင်းရဲနားလည်းမချမ်းသာဖြစ်ခဲ့ရပါတယ်အဲ့ဒီအခြေအနေကြောင့်အိမ်ငါဘဝကိုစိတ်ပြတ်နေတဲ့အချိန်မှာတော့မိတ်ဆွေတယောက်ကရွှေပြည်သာမှာဈေးတန်တဲ့အိမ်တစ်လုံးရှိတဲ့အကြောင်းသတင်းပေးလာခဲ့ပါတယ်။ပေ20ပေ40မှာစောက်ထားတဲ့ပြင်ထောင်သွမိုးအိမ်လေးဖြစ်တာကြောင့်တသက်ရဲရဲလည်းရှိပြီးအိမ်ရှိမှလည်းမြေခွက်ပိုလေးနဲ့ဆိုတော့စိတ်ဝင်စားခဲ့မိပါတယ်။ဈေးကလည်းတက်တာပြီးတိတိဆန်ဆန်ယူမယ်ဆိုရင်တော့ထက်လျှော်အောင်မယ်ဆိုတာကြောင့်လင်မယားနှစ်ယောက်ဝယ်ယူဖို့စိတ်ပါလာမိပါတယ်။ဈေးသက်တာလည်းဆိုပေမဲ့ကို့မှာရှိတဲ့ငွေကလည်းတိတ်မပြေချင်တာကြောင့်ငွေရလည်းလိုနေသေးလို့ကြည်တုံချတုံဖြစ်နေပါတယ်။အဲ့ဒီချိန်မှာပဲနေကအမေကအိမ်မှာတပတ်ခန့်စေကူတာဖို့ရောက်လာခဲ့ပါတယ်။ခါတိုင်းလာရင်တော့နေချင်းမြန်ဒါမှမဟုတ်တညအိပ်ပဲလာခဲ့ပြီးအခုတစ်ခေါက်မှာတော့တပတ်ကျော်လောက်နေပြစ်ခဲ့ပါတယ်။ရောက်နေတဲ့တပတ်အတွင်းမှာတော့အင်ရှင်ဦးလေးကြီးရဲ့အကြောင်းအမေကောင်းကောင်းသိသွားပါတယ်။အဲဒါကြောင့်အစောတို့အိမ်ဝင်မဲ့ကိစ္စကိုတော့အမေကစိတ်ပါလက်ပါတိုက်တွန်းခဲ့ပါတယ်။လိုတဲ့ငွေကိုလည်းထုတ်ပေးမယ်လို့ပြောခဲ့ပါတယ်။ပြီးတော့ဆက်နိုင်မှဖြည်းဖြည်းချင်းပြန်ဆက်ဖို့လည်းမှာခဲ့ပါတယ်။ပြောင်းလာစားကလေးကပတ်ဝန်းကျင်ရဲ့စိတ်ဝင်စားမျက်လုံးတွေနဲ့အကဲခတ်နေတဲ့ပုံကိုတော့တိတိတတ်တာတွေ့ခဲ့ရပါတယ်။တပတ်လောက်ကြာမှာတော့အိမ်နီးပတ်ဝန်းကျင်နဲ့ခင်မင်မြမန်းတက်မိရာကနေအိမ်ရဲ့အကြောင်းကိုသိခဲ့ရပါတယ်။အဲ့ဒီအိမ်ရဲ့မြေကအကျန်းတယ်လို့ပြောကြပါတယ်။ဝဲလက်50 60ပြောင်းပြီလို့လည်းပြောကြပါတယ်။ဈေးကတော်တော်တက်တာကြောင့်အစောတို့လိုပဲဝယ်ပြစ်ခဲ့တာဖြစ်ပါတယ်။ပြောင်းလာပြီးတလားနှစ်လားထပ်ပို့ပြီးမနေနိုင်ကြပဲရောင်းပြေးကြတယ်လို့သိရပါတယ်။အကြောင်းမသိတဲ့သူတွေကတော့တန်လာတယ်ဆိုပြီးဝယ်လိုက်ကြတာဖြစ်ပါတယ်။အိမ်ရဲ့အကြောင်းသိတဲ့အခါမှာတော့ဈေးလျှော့ရောင်းပြေးကြရင်းနဲ့နောက်ဆုံးအစောတို့ရဲ့လက်ထဲကိုရောက်လာခဲ့တာဖြစ်ပါတယ်။အဲ့ဒီအိမ်ကတော့အမဲသားဆိုရင်ဝယ်လာပြီးကလေးကအတုံးလိုက်ပျောက်တတ်ပါတယ်။ညအိမ်ရင်တော့ကတင်ပေါ်ကနေဆွဲချတယ်လို့လည်းပြောကြပါတယ်။အိမ်ရဲ့ရှေ့ချမ်းမမှာတော့တရင်ပြင်းမပင်ကြီးရှိပြီးတော့အဲ့ဒီပင်မှာတော့အဆောင်တချို့ရှိတယ်လို့ပြောကြပါတယ်။တချို့လူတွေကတော့အရေးအယောင်တော်မြင်မှုတယ်လို့စုံနေအောင်ပြောပြကြပါတယ်။အစောတို့လည်းငွေမပြည့်ပဲနဲ့အမေထံကနေရှိပြီးဝယ်ထားတာကြောင့်ရောက်ချင်းမှာတော့အိမ်ထဲပိတ်မလုံနိုင်သေးပါဘူး။ဒါပေမဲ့ညစဉ်ညတိုင်းဖះရှိကိုရုပ်ဖက်အမျှဝေတတ်တဲ့အစောရဲ့အကျင့်ကတော့အယိုးဆွဲနေခဲ့တာဖြစ်တာကြောင့်ဒီအိမ်ကိုပြောင်းလာတော့လေထုံးစံတိုင်းရုပ်ဖက်အမျှဝေခဲ့ပါတယ်။အဲဒီလိုကုသိုလ်ကောင်းမှုကြောင့်လားမသိပါဘူး။သူများတွေပြောသလိုဘာမှထူးခြားမှုမတွေ့ခဲ့ရပါဘူး။ဒါပေမဲ့2 နှစ်အရွယ်သားငယ်ကတော့မကြာခဏလန့်ပြီးမကြာခဏလည်းဖျားတတ်ပါတယ်။အစာကတော့ကလေးဖျားတာလန့်တာကိုအိမ်အကြောင်းမသိသေးတာကြောင့်ကြောက်ရမှန်းမသိခဲ့ပါဘူး။နောက်ပိုင်းမှာတော့ရက်ကွက်နဲ့တီးကျွမ်းလာခဲ့ပြီးဟိုလူကပြောဒီလူကပြောနဲ့တတိထားမိလာတဲ့အခါမှာတော့ဟုတ်တော်ရှိမဟုတ်တော်ရှိသားအတွက်စိတ်ပူရပြန်ပါတယ်။ကလေးကမမြင်နေတာတွေမြင်ပြီးလန့်နေဖျားနေတာလားလို့လည်းထင်လာခဲ့ပါတယ်။အဲဒီလိုနဲ့နောက်ဆုံးမှာတော့ခင်မုန်းဖြစ်သူနဲ့တိုင်ပင်ပြီးအိမ်ထဲပိတ်ကိုစီစဉ်ရပါတယ်။ဘုန်းကြီး၅ပါးပင်ဆွန်ကြွေးပြီးမိတ်ဆွေတွေနဲ့ပတ်ဝန်းကျင်ကအနေငယ်ကိုဖိတ်ကြားပြီးအချင်းချင်းလှုပ်လိုက်မယ်လို့တွက်ကြပါတယ်။နှစ်ယောက်စလုံးကအရာရှိဝန်ထမ်းတွေဖြစ်ပေမဲ့စုဆောင်းငွေနဲ့အိမ်ဝယ်လိုက်တာကြောင့်လက်ထဲမှာငွေအခက်အခဲရှိနေပါတယ်။အခုကလည်းလာဝက်ကြိုးပြီးဖြစ်တာကြောင့်လာကုန်လာစာထုတ်ပြီးမှပဲလုပ်မယ်လို့ရည်ရွယ်ထားကြပါတယ်။အစောကတော့ဗုဒ္ဓဘာသာပြီးမြင်အပ်မမြင်အပ်ပုံကိုယ်တွေကိုယုံကြည်ပါတယ်။ဒါကြောင့်ဘုရားမှာစွန်ပန်းရည်ချမ်းတွေကဲ့ရင်တော့အမြအတမ်းဝေရင်လာကုန်ရင်အလှလုံးမဲ့အကြောင်းအမြဝေမဲ့အကြောင်းနဲ့မိသားစုကိုအနှောက်အယှက်မပြုဘဲစောင့်ရှောက်ဖို့ကိုတိုင်တယ်မိပါတယ်။အဲဒီလိုတိုင်တယ်လို့လားမသိပါဘူး။မကြာခဏဖျားနေတဲ့သားငယ်လေးအခုတလုံးမှာတော့ကျန်းမာနေပါတယ်။အစောကြီးတို့လူလုံးမဲ့ဆိုကမှကွာကိုကခီးထွက်ရအောင်မယ်။လမကုံငင်သွားရမှာလို့ပြောတာပဲ။ပြီးတော့3 လလောက်လေကြာအောင်ပါတဲ့။ဒီနေ့တော့ခင်မုန်းဖြစ်သူကိုကျော်စွာလဲရုံးကနေပြန်ပြီးပြောလာပါတယ်။3 လတောင်နေရပါတယ်လားကိုလေး။အေးကွာ3 လတောင်ကြော်ချင်းကြော်အောင်ပါတဲ့။အဲ့ဒီမှာကလည်းတရားဟောင်းတိုးချက်ပြင်စောက်ရမှာလို့ပြောတာပဲ။ဒါဆိုအလှလုပ်ဖို့ကခီးကထွက်ရအောင်ပါဆိုတော့
ငွေကလည်းလိုအောင်ပါခီးစိတ်ကနောက်မှတင်ရမှာကိုအပြဲလိုတောင်ဆိုရမယ်ဖြစ်ပါတယ်ခင်မွန်းတွေကခီးအတွက်ဖို့အကြောင်းပေါ်လာတယ်လို့ပဲအင်းစိန်ကနေအိမ်တော်ခွဲညီမဖြစ်သူကလည်းအိုတက်ရောင်ပြီးစေးုံတက်ခွဲရပါတယ်ညီမလှုပ်တဲ့သူမှလည်းငွေကြီးကပြေးပြေးလဲလဲမရှိတာကြောင့်အစောတို့ကပဲခွဲစည်းစီးပွားစည်းကိုတက်နိုင်သမျှထုတ်ပေးလိုက်ရပါတယ်ဒါကြောင့်ရှေ့လမှာအလူလုံးမဲ့ကိစ္စကိုတော့ရွှေ့ဆိုင်လိုက်ရပါတယ်အဲ့ဒါနဲ့ခင်မွန်းတွေပြန်ရောက်မှပဲလှုပ်တော့မယ်လို့သတ်မှတ်လိုက်ပါတယ်အဲ့ဒီချိန်မှာပဲလမ်းစီကနေလှမ်းမိတဲ့အတန်ကြောင့်အစောလဲလှည့်ကြည့်လိုက်ပါတယ်မမစောဘာလုပ်နေရလဲလက်စင်ဆောင်မလို့လားလက်စင်မဟုတ်ပါဘူးဖျားစင်ရိုက်နေရပါဟဲတစ်ပင်မဖျားစင်ရိုက်တယ်ဟုတ်လားဒီလိုလေးအုံမရဲ့မမစောတို့အိမ်တက်ပရိတ်လုပ်ဖို့ကအကြောင်းကြောင့်နဲ့အခုလောလောဆယ်မလုပ်ဖြစ်သေးဘူးအဲ့ဒါကြောင့်အဆောက်ရှိရဲလို့ပြောကြတဲ့ဒီပြမမေမှာဖျားစင်လေးရိုက်နေရဒီဝင်းကြောင့်လည်းသိတဲ့အတိုင်းပဲအဆောက်ရှိရဲဘာညာဆိုတာတွေကအုံမတို့ပဲပြောပြခဲ့ရလေစံစံဖဖမမရဲ့လောက်ကောင်းလို့လားအဲ့ဒီခါမှာတော့အုံမာကမျက်လုံးလေးပြူးကြည့်ပြီးတော့ကြင်ကြံဖန်ဖန်လောက်ရကောင်းလားလို့ပြောခဲ့ပါတယ်အစာကတော့ကိုယ့်ရဲ့တွက်ကိန်းနဲ့ကိုကျင်းနေနေခဲ့ပါတယ်အင်ရှင်တို့အင်ရှိကခေါ်တန်းကြောင့်အစောလဲချက်လက်စချင်းအိုးကိုရေးထည့်လိုက်ပြီးအင်ရှိကိုထွက်လာခဲ့ပါတယ်အင်ရှိတကားဝမှာတော့အမျိုးသမီးခက်ဝဝနှစ်ယောက်ကရက်ပြီးခေါ်နေတာဖြစ်ပါတယ်ဘာကိစ္စရှိလို့လဲအမအစောကအဲ့ဒီသူတွေကိုမမြင်ဘူးတာကြောင့်စူဇန်ရင်မေးမြန်းလိုက်ပါတယ်ငါညီမတို့အလူလုံးမယ်ဆိုလို့အမတို့စောင့်နေရခုမလုပ်သေးလို့လာမေးတာပါဘာဖြစ်လို့မလုပ်တာလဲရှင်အလူဘာဖြစ်လို့မလုပ်တာလဲပူကြီးပုံရတဲ့အမျိုးသမီးကထပ်ပြီးမေးလိုက်ပါတယ်အော်ဟိုရဲရွှေ့လိုက်တာပါကျမခင်မောကလည်းခရီးသွားနေတယ်နောက်ပြီးညီမလေးကလည်းစေးုံတက်ရတော့တစိမ့်လူတွေကိုတော့ငွေကြေးအစင်မပြေသေးလို့မပြောချင်တာကြောင့်ရှောင်ပြီးဖြေလိုက်မိတာဖြစ်ပါတယ်ငွေအစင်မပြေဖြစ်လို့လားဒီအတွက်တော့မပူနဲ့အစင်ပြေပါလိမ့်မယ်အလူကသာလှုပ်ဖြစ်အောင်လုပ်ပါအမျိုးသမီးကဆက်မပြောသေးပဲရပ်ထားလိုက်ပါတယ်အဲ့ဒီခါမှာတော့နောက်တစ်ယောက်ကဝင်ပြီးအမတို့ကဟိုမှာနေတာသူမကအင်ရှိချမ်ဘက်စီကိုလက်ညှိုးထိုးပြပါတယ်တခုတောင်းပန်ခြင်းလို့ပါဒီကငါညီမရိုက်ထားတဲ့ဖျားစင်ကိုပြန်ဖြုတ်ပေးပါလားဖျားစင်ရှိတော့အမတို့နေလို့မရလို့ပါရှင်ညီမပဲအမတို့ကိုစားဆုံးကက်ပေးရင်ပြီးပါပြီအဲ့ဒါလာပြောတာအလူလဲလုံးဖြစ်အောင်လုပ်ပါအမတို့စောင့်နေမယ်ပြောဆူဆူနဲ့နှစ်ယောက်စလုံးခြံဝါစီကိုလှည့်ထွက်သွားလိုက်ပါတယ်အစောကဘာမှမပြောနိုင်ပဲသူတို့ကသာငေးပြီးကြည့်နေမိပါတယ်ကြည့်နေရင်ကနေခြံဝါကိုရောက်มาတော့ခုနကလူနှစ်ယောက်လည်းပျောက်သွားပါတယ်အဲ့ဒီခါမှာတော့အစောတစ်ယောက်လည်းအမလေးဆိုပြီးထိတ်လန့်တကြားអော်လိုက်မိပါတယ်တကယ်တော့သူအိမ်မက်မက်နေခဲ့တာဖြစ်ပါတယ်အဲ့ရပေါ်မှာငေါက်ခနဲ့ထားထိုင်မိတဲ့အခါမှာတော့အိမ်မက်မက်နေမှန်းသူသိလိုက်မိပါတယ်နာယီကိုကြည့်လိုက်မိတဲ့အခါမှာတော့အာယုံတက်ချိန်ဖြစ်နေပါပြီအဲ့ဒါကြောင့်ပြန်မအိတ်တော့ပဲစွန့်ချက်ဖို့ထားလိုက်ပါတယ်ဒီနေ့လုံးမှာတော့အိမ်မက်ကအစောကိုကြီးစိုးနေပြီးတော့ညနေရောက်တဲ့အခါမှာတော့မမျော်လင့်ပဲတနက်ပင်ကအမေရောက်လာခဲ့ပါတယ်အမေနေမကောင်းပြန်ဖြစ်လို့လားအစောကစိုးရင်တကြီးမေးလိုက်မိပါတယ်အမေကတော့အဲ့ဒီနေမှာလဲတွေရှိတာကြောင့်အဖေမရှိကြတဲ့ကလဲလို့ချန်လို့ကိုစရင်ကားလူငါးတွေနဲ့ဦးစီးလောက်ကန်လို့နေရပါတယ်နေမကောင်းဖြစ်ပြီးစေကူးသားဖို့အချိန်မှပဲရောက်လာတတ်တာဖြစ်ပါတယ်မဟုတ်ပါဘူးအေးအမေနေကောင်းပါတယ်သမီးကိုငွေလာပေးတာဟင်ဘယ်ကငွေလဲအမေသမီးတို့လွန်ခဲ့တဲ့2နှစ်လောက်ကစပားဝယ်ဖို့ငွေကြိုပေးထားတဲ့ရွာကကိုတောင်းကြိုင်တို့လေအဲ့ဒီနှစ်ကမိုးကြောင့်အခင်းတွေပျက်စီးပြီးစပားမထွက်လို့သမီးတို့စပားလည်းမရငွေလည်းဆုံးဖြစ်ခဲ့တာရောနောက်တော့သူတို့လည်းစီးပွားပြက်လို့မန္တလေးဘက်ပြောင်းသွားကြတယ်လေအဲ့ဒါဒီမနက်ပဲအမေတို့ရွာကိုရောက်လာတယ်သူတို့စီးပွားရေးပြန်အဆင်ပြေလို့သမီးငွေတွေလာပြန်ပေးတာတဲ့ဟဲကြားတဲ့နှစ်တွေမှာအဆင်မပြေလို့မပေးနိုင်ခဲ့တာလေတောင်းပန်ကြတယ်နောက်သမီးကိုပေးပါဆိုပြီးငွေတွေပြန်လာပေးလို့အမေလာပို့တာစီ10ပိတ်တာပုံနဲ့ပေးလိုက်သေးတယ်အမေလှုပ်တဲ့သူကအစောကိုဝင်9သိန်းထုတ်ပေးလိုက်ပါတယ်အစောတို့ကတော့တနစ်စာဆန်ကိုအဲဒီလိုပဲနိုင်သမျှစပားကြိုတင်ပေးပြီးတော့အမေတို့ရဲ့စပားနဲ့အတူကြိတ်ခွဲပြီးတူလောင်ထားတဲ့လေရှိပါတယ်အမေတို့ကကောက်ချမ်းစပားကိုစိုက်တာကြောင့်ပေါ်ဆန်းစိုက်တဲ့ဦးတောင်းကြိုင်လေကနေစပားဝယ်ရခြင်းဖြစ်ပါတယ်အဲ့ဒီနှစ်မှာတော့ငွေတွေဆုံးရှုံးခဲ့ပြီမဲ့လေစိုက်ခင်းအမှန်တကယ်ဖြတ်ပြီးတော့
ပိုင်ရှင်လုပ်တဲ့သူကတော့စီးပွားပြတ်သွားတာကြောင့်အစောတို့ကလည်းအဆုံးထားခဲ့ရပါတယ်။ထူးဆန်းလိုက်တာအမေရဲ့ငွေတွေကိုကန်ရင်းနဲ့အစောတယောက်ကတော့ဝမ်းသာအားရပြောနေမိပါတယ်အဲဒီလိုပဲရိုးသားတဲ့တောသူတောင်သားတို့ရဲ့စိတ်ရင်းတက်ခံကိုလည်းလေးစားချီးကျူးမိပါတယ်အစောလည်းအမေကိုညကအိမ်မက်မက်တဲ့အကြောင်းပြောပြလိုက်ပါတယ်။သမီးအဆုံးထားပြီးဘလို့မှမမျော်လင့်တော့တဲ့ငွေတွေပြန်ရတာအမေရဲ့တိုက်ဆိုင်တာပဲဆိုဆိုသမီးအလှလုပ်ဖို့ငွေအဆင်ပြေသွားပြီဝမ်းသာလိုက်တာအမေရဲ့အေးမဲမင်းကြီးမညီးကတော့လေဘာမသိညာမသိနဲ့ထင်ရမြင်ရဆွတ်လုတ်တတ်တဲ့အကျင့်ကမပြောက်ပေးကိုအမေလဲအိမ်ချံဝပြင်းမပင်မှာဆင်ရိုက်ထားတာတွေ့လို့ဘာလှုပ်ထားတာလဲလို့မေးမလို့ပဲကြံဖန်မလှုပ်ကောင်းလှုပ်ကောင်းသမီးကရက်ခွက်ကပြောသလိုအဆောက်အအုံတွေရှိရင်သူတို့စွန်းတင်လို့ရအောင်လုပ်ပေးတာပါအမေရဲ့ဟဲ့မြင်အပ်မမြင်အပ်နှစ်ရက်များစွာတတဝါလို့ဆိုတာမို့လားမမြင်အပ်တဲ့အဆောက်အအုံတွေလည်းရှိမှာပဲလေသမီးကအကောင်းလုပ်ပေးတာမှန်ပေမဲ့အဲ့ဒီအပေမှာများသူတို့နေကြတာဆိုရင်ဖျားစင်ရိုက်ထားတော့ဖျားစင်အထက်မှာသူတို့ဘလို့နေရမလဲအောက်ဆင်းနေကြရမှာပေါ့ဒါကြောင့်ဖြစ်မယ်ညီးကလေထင်မိထင်ရလုပ်တော့တာပဲသူတို့ကကိုစွန်းကိုကတ်လို့မှမရတာကွအမေတို့သမီးတို့ကတ်လူပြီးအမျှဝေတာကိုတာရုခေါ်ရင်သူတို့ကတ်တယ်လို့ပဲကုသိုလ်ရနိုင်မှာဒါကြောင့်သမီးကိုသူတို့ကိုစားစွန်းကတ်ပေးရင်ရပြီလို့ပြောတာအစောလေဖျားစင်ကိုချက်ချင်းဖြုတ်ပစ်လိုက်ပါတယ်စိတ်ထဲကနေလည်းတောင်းပန်စကားပြောလိုက်ပါတယ်အမေရောက်နေတော့မှပဲအင်တာဗျူးလုပ်ဖို့အတွက်စီစဉ်ကြပါတယ်ခင်မွန်းတဲ့ကိုလည်းရုံးပိတ်ရက်မှာပြန်လာနိုင်ရင်တော့ပြန်လာဖို့အကြိုးကြောင့်ပြောပြလိုက်ပါတယ်အဲဒီလိုနဲ့ကုသိုလ်ပြုတဲ့နေ့ကိုရောက်လာခဲ့ပါတယ်အားလုံးအမြယူတော်မူကြပါကုန်လောတာဒုအစောတယောက်ကတော့အမျှဝေနေရင်ကနေတုံသွားပါတယ်အစောလဲအိမ်မက်ထဲကအမျိုးသမီး2ယောက်နဲ့အိမ်တွင်းခြံတွင်းမှာရှိတဲ့မြင်မမြင်ပုံကိုယ်တွေရှိမယ်ဆိုရင်အဲဒီကုသိုလ်ကိုအမျှဝေတဲ့အကြောင်းစိတ်ထဲကနေရီမှန်ပို့တာမိလိုက်ပါတယ်အဲဒီတော့မှပဲအစောရဲ့အနားမှာကပ်ပြီးတော့တာရုခေါ်တဲ့အကျယ်ကြီးကိုကြားလိုက်ရပါတယ်အဲဒါကြောင့်အစောတယောက်တုန်လှုပ်သွားခြင်းပဲဖြစ်ပါတယ်ဒါပေမဲ့အဲဒီကြောက်လန့်စိတ်ကတခဏချင်းမှပဲပျောက်သွားပါတယ်တာရုခေါ်တန်တွေကလည်းအစိုးရဲ့နားမှာကပ်ပြီးတော့ပြပြတတ်တာကြီးကြားနေရပါတယ်အလှပြီးမြောက်သွားတာဖြစ်တာကြောင့်အစိုးရဲ့စိတ်မှာတော့ချမ်းသာနေမိပါတယ်ညရောက်တဲ့အခါမှာတော့အိမ်မက်ကိုထပ်ပြီးမက်ခဲ့ပါတယ်အိမ်မက်ထဲမှာတော့လာခဲ့ဘူးတဲ့အမျိုးသမီး2ယောက်ကပြုံးရှင်စွာနဲ့ထပ်မံပြီးရောက်လာခဲ့ပါတယ်ညီမတို့ဝေတဲ့အမျှကိုရလို့အမတို့အမြင့်ဘဝရောက်သွားပါပြီအဲ့ဒီဘဝမှာခုလိုညီမမဟုတ်တော့ပဲမောင်နှမ2ယောက်အဖြစ်ပြောင်းသွားပြီအမတို့ပြောင်းရတော့မယ်ဒါပေမဲ့ညီမတို့အတွက်အဆောက်အအုံထားပေးခဲ့ပါတယ်အဲဒီလိုပြောပြီးတဲ့နောက်မှာတော့ဖះကြီးတဆူရဲ့အောက်ဘက်လှိုင်ကောင်းထဲကိုဝင်သွားတာကိုတွေ့လိုက်ရပါတယ်အစောကအမလို့ခေါ်ရင်းကနေနောက်ကလိုက်ပြီးဝင်ခဲ့ပါတယ်အမျိုးသမီး2ယောက်လည်းကြည့်နေရင်းကနေအမျိုးသား1ယောက်အမျိုးသမီး1ယောက်ရဲ့ပုံစံကိုပြောင်းသွားခဲ့ပါတယ်သူတို့2ယောက်ကတော့ဒူးစစ်လောက်မရှိတရှိတန်စကားလေးကိုကြော်ပြီးဝင်သွားကြတာဖြစ်ပါတယ်အစောကလည်းနောက်ကနေလိုက်ကြော်ပြီးဝင်ခဲ့ပါတယ်ဒါပေမဲ့ဒူးစစ်လောက်မရှိတရှိတန်စကားလေးကိုတော့အစောဘလို့မှကြော်ပြီးဝင်လို့မရပါဘူးအဲ့ဒီလိုနဲ့ဝင်သွားတဲ့သူတို့ကိုခေါ်ရင်ကြံရစ်ခဲ့ရနေအိယာကနေနိုးလာခဲ့ပါတယ်အဲ့ဒီနောက်မှာတော့အစောတို့ရဲ့စီးပွားရေးကတဟုန်ထိုးတိုးတက်လာခဲ့ပါတယ်သူတို့လုပ်ကင်တဲ့အုတ်သေးကြောက်လုပ်ငန်းအပြင်အစောတို့လုပ်သမျှအယောင်းဝယ်အားလုံးကအောင်မြင်ဖြစ်ထွန်းလာခဲ့ပါတယ်အဲ့ဒီလိုနဲ့လုပ်ငန်းသုံးအငှားရင်ကိုယ်ပိုင်ရင်တွေကိုဝယ်ယူလာနိုင်တဲ့အထိတိုးတက်လာခဲ့ပါတယ်နောက်ပြီးတော့ထူးဆန်းတဲ့အချက်တစ်ချက်လည်းရှိပါသေးတယ်အစောတို့ရွှေပြည်သားမှာတော့တခိုးခန်းကြီးတွေကအတော်ကိုတောင်းကျမ်းပြီးတော့တိုက်အိမ်လိုပဲအင်ကြီးရခိုင်တွေကိုတော့ဖောက်ထွင်းခိုးယူမှုတွေရှိနေခဲ့ပါတယ်အစောတို့အိမ်ကတော့ပြင်တော်အိမ်ဖြစ်ပြီးတော့ဟိုဘက်ဒီဘက်ကိုခွာလိုက်ရုံနဲ့ခိုးဝင်ဖို့အလွယ်တကူဖြစ်ပါတယ်စီးပွားတက်လာတဲ့အစောတို့အိမ်ကိုတော့မျက်စိကျနေတဲ့တခိုးတွေကခိုးဖို့အစီအစဉ်ရှိတဲ့အကြောင်းသိခဲ့ရပါတယ်အစောတို့လည်းပြည်မြို့ကိုခရီးတစ်ခုသွားပြီးပြန်ရောက်လာတဲ့ကအိမ်မှာလာပြီးလှုပ်ကူနေကြအတော်ကြီးပေါ်မလာတာကြောင့်စုံစမ်းမေးမြန်းကြည့်တဲ့အခါမှာတော့အတော်ကြီးကနေမကောင်းဖြစ်နေတယ်လို့သိလိုက်ရပါတယ်အိမ်မှာအကူလုံးနေတဲ့သူဖြစ်တာကြောင့်တန်ရုံးစင်ကလည်းမကင်းတာကြောင့်အစောတို့ညီမ2ယောက်အတော်ကြီးရဲ့အိမ်ကိုတည်င်းမေးဖို့တွားခဲ့ကြပါတယ်နေမကောင်းဖြစ်နေတာကိုတွေ့တော့ဆေးဖို့ဝါခပေးပြီး
လိုအပ်တာတွေကူညီပေးမယ်လို့ပြောလိုက်တဲ့အခါမှာတော့အတော်ကြီးကတရှုပ်ရှုပ်ငိုပြီးပြောပြပါတယ် သူတော်ကောင်းတွေကိုစော်ကားမိလို့အတော်တို့ဒီလိုဖြစ်ရတာပါကွယ်အတော်ယောက်ျားကရွှေပြည်သားမှာနာမည်ကြီးတခိုးကိုင်းကလူတစ်ယောက်ပါအတော်သမီးတို့အိမ်အခြေအနေလူဝင်လူထွက်တွေကိုကြည်ခိုင်ထားပြီးသူ့ကိုပြန်ပြောရပါတယ်အတော်ကမလုပ်ချင်ပါဘူးဒါပေမဲ့သူခိုင်းတာမလုပ်ရင်ရှိုင်းနဲ့နှိပ်စက်တော့ကြောက်လို့လုပ်ရတာပါသမီးတို့အိမ်ကိုဝင်ခိုးကြဖို့သူတို့၄-၅ချိန်လောက်ကြံစီခဲ့ကြပါတယ်ဖယားဒါပေမဲ့တစ်ချိန်မှအထမမြောက်ခဲ့ပါဘူးအစီအစဉ်တွေဘလို့ပဲချထားတာခိုးမဲ့နေကြရင်အဖွဲတွေကတယောက်မဟုတ်တယောက်ကသမီးတို့အိမ်သားတွေကိုပဲဖြစ်ဖြစ်သမီးတို့ရဲ့အလုပ်သမားတွေကိုပဲဖြစ်ဖြစ်မူးပြီးအကုန်ပြန်ပြောမိကြတဲ့အဲ့ဒါကြောင့်ပဲအစောတို့လည်းသတင်းကိုကြားရတာဖြစ်ပါတယ်အဲ့ဒီသတင်းတွေကိုတော့လူစိမ်းတယောက်ကလာပြောတာမျိုးနဲ့ကြုံပြီးသိလာရတာပဲဖြစ်ပါတယ်ဒီနေ့မှာတော့အစောကိုယ်တိုင်မြို့ထဲကအပြန်မှာတော့အမည်မသိတဲ့လူတယောက်ကအမလို့ခေါ်ပြီးနောက်ကနေလိုက်လာပါတယ်ဟုတ်ကျွန်တော်သတင်းပေးစရာလေးရှိလို့ပါအမတို့အိမ်ဒီညတခိုးဝင်လိမ့်မယ်ဗျအဲ့ဒါသတိထားပြီးနေဖို့ပါအဲ့ဒီလူကြီးဗလာကြီးပြောသွားတာကိုကြုံခဲ့ပူးပါတယ်အဲ့ဒီလူနီးနဲ့ပဲအစောတာမဟုတ်ဘဲနဲ့အိမ်ကတယောက်ကိုတော့လူတယောက်ကလာပြောသွားတယ်ဆိုပြီးသိလာရခြင်းမျိုးလဲကြုံခဲ့ရပါတယ်သူတို့လဲဘယ်ဘလို့ပြောမိကြမှမသိဘူးတဲ့သမီးတို့အိမ်ကတယောက်ကိုတွေ့ရင်ပြောခြင်းစိတ်ကိုထိမ့်မရပဲတော်ပြောမိကြတာတဲ့တူပြောရရင်တော့အဲ့ဒီလိုသတင်းကြိုပေါက်နေလို့သူတို့အချင်းချင်းလဲစကားတွေများကြရန်တွေဖြစ်ကြနဲ့အစီအစဉ်လဲအမြဲပြတ်ခဲ့ရတယ်လို့ပြောတယ်ပြီးခဲ့တဲ့အပတ်ကတော့သမီးတို့ပြည်ကိုသွားကြတဲ့နေ့ပေါ့အဲ့ဒီနေ့ညမှာဝင်ခိုးဖို့သူတို့တေချာစီစဉ်ကြတဲ့တနေ့လုံးလဲအိမ်ထဲမှာတယောက်မှအပြင်မထွက်ပဲနေကြတယ်ပြောမိမှာစိုးလို့တဲ့ကိုခိုးမဲ့အစီအစဉ်ကိုကပဲပြန်ဖော်နေမိကြတာကိုသူတို့လဲထူးဆန်းနေကြတာကိုဒါပေမဲ့အဲ့ဒီညကသမီးတို့အိမ်မှာခလေးမွေးနေလောက်တယ်လို့ပြောတယ်လူတွေလည်းအများကြီးနဲ့ဆိုတော့သူတို့အစီအစဉ်ပြက်ပြန်ရောဟင်အစောတော့ခလေးမွေးနေလောက်တယ်ဟုတ်လားဟုတ်တယ်လေသမီးတို့ပြည်ကိုတညနှစ်ညအိတ်လောက်ခရီးသွားမယ်သမီးတို့မရှိတော့ကျွန်တော်လျှော်ပေးထားပါလူတော်အတော့ကိုပြောပြပြီးပေးခဲ့သေးတယ်ကောအဲ့ဒီမနက်ကအတော်သမီးတို့ထားခဲ့တဲ့ကျွန်တော်သွားလျှော်တော့အိမ်ဆောက်အလုပ်သမားလေးတယောက်ပဲကြံခဲ့တာတွေ့ခဲ့တယ်အိမ်ဆောက်ကောင်လေးကသမီးတို့လည်းမနဲ့အစောကြီးကားနဲ့သွားကြပြီလို့ပြောတယ်အတော်ကြီးကမျက်ရည်တွေကိုတုံရင်ဆက်ပြီးပြောပြနေပါတယ်အဲ့ဒါညကြတော့အိမ်မှာလူစုံနဲ့ကလေးမွေးနေလုံနေတယ်ဆိုတာအတော်ယောက်ျားပြောတော့အတော်လေးအတော်အားတင်သွားတယ်သမီးတို့ကတညနှစ်ညအိတ်လောက်ကြာမယ်ပြောသွားတာကိုအလူလုံမယ်လေပြောတယ်မကြပဲမနဲ့အစောကြီးခီးထွက်သွားကြပြီညနေမှာမွေးနေလောက်တယ်ဆိုတော့အစောတော့မွေးနေလောက်တယ်လို့ဘသူပြောတာလဲအတော်ယောက်ျားပြောတာလေမဟုတ်ဘူးအတော်ယောက်ျားဘသူပြောတာလဲလို့မေးတာပါအော်သူ့အဲ့ဒီညကသမီးတို့ခြံဝမှာရှက်နေတဲ့လူတစ်ယောက်ကပြောတာတဲ့အတော်ယောက်ျားတို့ကညဦးပိုင်းမှာအိမ်အခြေအနေတစ်ခေါက်သွားကြည့်ကြတယ်မီးတွေထိမ့်ပြီးလူတွေလည်းအများကြီးတွေ့တာနဲ့ခြံဝမှာရှက်နေတဲ့လူကိုဘာလုပ်တာလဲမေးကြည့်တော့မွေးနေ့လုပ်တာလို့ပြောတယ်တဲ့အစောတို့အဲ့ဒီနေ့ကမွေးနေ့မလုပ်ပါဘူးဟဲဟုတ်တယ်အတော်အစောတို့အဲ့ဒီနေ့ကပြည်ကိုသွားတယ်လေတညအိပ်ပြီးနောက်နေ့ညနေမှပြန်ရောက်တာဘလို့အလူလုံးရမှာလဲနောက်ပြီးခလေးတွေမွေးနေ့ရက်လည်းမဟုတ်ဘူးဟုတ်တော့ဘလို့ဖြစ်တာလဲမသိဘူးအတော်ယောက်ျားကိုထောင်ဝင်စာသွားတွေးတော့တာအလူရှိရတဲ့တရင်အမှားပေးရမလားဆိုပြီးအတော်ကိုစူလိုက်ကျိတ်လိုက်တာမပြောပါနဲ့တော့ထောင်ထဲမှာမို့လို့အပြေးမှသာဆိုအတော်အရိုက်ခံရပြီဟဲအတော်ယောက်ျားထောင်ကျသွားပြီလားဟုတ်တယ်လေသမီးတို့အိမ်ကိုဖောင်းမေညကပဲသူတို့အဖမ်းခံရတာဟိုလူမပြောပြဘူးလားဘသူလဲအတော်သမီးတို့အိမ်ကခြံဆောက်လေအတော်ယောက်ျားကို तू ကဒီအိမ်ကခြံဆောက်လို့ပြောတယ်ဆိုတာပဲ
အစောတို့အိမ်ကခြံဆောင်အစောတို့အိမ်မှာခြံဆောင်မှမရှိတာ ညီမနှစ်ယောက်လည်းတယောက်မျက်နှာတယောက်ကြည့်ပြီးတော့အတော်ကြီးကိုလည်းအကြောင်းစုံပြောပြပေးဖို့အတွက်မေးမြန်းနေပါတယ် အဲ့ဒီညကသမီးတို့အိမ်မှာအလူရှိတယ်ဆိုတော့အတော်ယောက်ျားတို့လည်းဘာဆက်လို့ရမှန်းမသိဖြစ်သွားကြတာတဲ့ဒါပေမဲ့ဒီတခါတိတ်ချစီစဉ်ပြီးပြီမို့ညနေအတီအခြေအနေစောင့်ကြည့်မယ်ညနေပိုင်းမှာပင်ပင်ပန်းပန်းနဲ့အိပ်ပျော်ကုန်ကြရင်ပူတော်အဆင်ပြေနိုင်သေးတယ်လို့တွက်ဆကြတဲ့ညနေပိုင်းကျတော့အိမ်အခြေအနေကြည့်ပြီးကတ်မယ်လို့တယ်ဒါပေမဲ့ခြံဝါကခြံဆောက်ကမအိပ်ပဲပြင်းမပင်အောက်မှာခုံတလုံးနဲ့ထိုင်နေတာတွေ့ရတဲ့အဆောက်အိမ်နိုးစောက်ရင်ညနှစ်ချက်ထိုးကန်နေထိမအိပ်တော့အားလုံးဒေါသဖြစ်ဖြစ်နေပဲလက်လျှော်လိုက်ကြရတယ်တဲ့သမီးတို့အိမ်ကိုမဖောက်ရတော့ပေမဲ့စီစဉ်ထားပြီးလူစုံတက်စုံလဲရှိတော့ဟိုဘဲရက်ကွက်ကကလာတတိအိမ်ဖောက်မဲဆိုပြီးချက်ချင်းအစီအစဉ်ပြောင်းလိုက်ကြတယ်တဲ့အဲ့ဒီအိမ်ကကလာမိသားစုကလည်းခရီးသွားနေကြတယ်ဆိုလားပဲအဲ့ဒါနဲ့ကလာအဖိုးကြီးအိမ်ထဲဖောက်ဝင်ပစ္စည်းတွေထည့်ပြီးပြန်အထွက်မှာရဲတွေပြုံးကနေရောက်လာပြီးလက်ပူးလက်ချက်ဖမ်းမိသွားတာဆိုပဲသမီးတို့အိမ်ကခြံဆောက်ကကင်းလှည့်လာတဲ့ပတ်တရောင်ရဲတွေကိုသတင်းပေးလိုက်လို့တိပြီးလာဖမ်းတာလို့ပြောတယ်အတော်ယောက်ျားအဖမ်းခံရပြီးအတော်လဲကောက်ခါငင်းကနေမကောင်းဖြစ်သွားတာပဲသမီးတို့ကိုလည်းမျက်နှာမပြရဲတော့ဘူးအတော်ယောက်ျားအဖမ်းခံရတာတော့အတော်ဝမ်းမနေပါဘူးကိုမိုက်ပြင်းတဲ့ကိုသူ့ကိုယူမိလို့အတော်ဒုက္ခရောက်ရတာယူပြီးမှတခိုးခိုင်းဝင်ဆိုတာတဖြည်းဖြည်းသိလာရတာလေဒါပေမဲ့သူ့ကိုကြောက်လို့ဘာမှမပြောရဲပဲကြိတ်မိတ်နေရတော့တယ်သူကရှိုင်းနဲ့နှိပ်စက်တာကိုအတော်ကိုခွင့်လွှတ်ကြပါနော်အတော်လည်းအငယ်လေးနဲ့မပေါင်းပါဘူးသူပြစ်မှုတွေကအများကြီးဆိုတော့ထောင်လဲနှစ်ရှည်ကြမှာအရှင်ကတော့သူ့ရဲ့ကြောက်လို့နေနေတာခုအခွင့်အရေးရတော့အတော်ရုံးထွက်လိုက်တယ်လေထောင်ဝင်စာသွားတွေ့တာကလေသူနဲ့အတော်မပေါင်းတော့ဘူးဆိုတာအတိအလင်းပြောပြီးစိတ်ရင်းရှင်းဖို့သွားတာပါသူကတော့ဒေါ်ကြီးမောကြီးနဲ့ကျိန်းနေသေးတယ်အတော်ကဘာမှမသိတာဘာဖြစ်တယ်ဆိုတာသိချင်လို့သူ့ကိုလှည့်ပတ်ပြီးတော့မှသူပြောပြလို့သိရတာအဲ့ဒါနဲ့အတော်လဲနေမိုက်ပြင်းတဲ့နေခံပြီးတော့ဆိုပြီးပြောပြန်လာခဲ့တယ်နေပါဦးအတော်ပြောတာအစိုးရကခြံဆောက်ကအတော်ယောက်ျားတို့ကလာရင်သွားဖောက်တာရှေးဦးသတင်းပေးတယ်ဟုတ်လားသူအဲ့လိုပြောတာပဲသူတို့ကလည်းရှဲတွေကပြန်ပြောတာတဲ့အတော်ယောက်ျားတို့အစီအစဉ်ပြောင်းပြီးအဲ့ဒီညကလာအိမ်ဖောက်ဖို့တိုင်မင်းနေတာသူကြားလိုက်ပါတယ်အဲ့ဒီရက်ကွက်ဖက်ကြတဲ့ကင်းလေရဲကိုခြံဆောက်ကပြောပြလို့ရဲကချက်ချင်းလိုက်ဖမ်းကြတာတဲ့နေပြောနောက်ကြည့်ညပြောအောက်ကြည့်တွေကွဖောက်ထွေးမှုတိုင်မင်းတာမင်းတို့ကအောက်ကြည့်မှမပြောဘဲလို့ဆိုပြီးရဲကဟားနေတယ်ပြောတယ်အတော်ယောက်ျားကလည်းသူတို့တိုင်မင်းတော့အနားမှာဘသူမှမရှိပဲအဲ့ဒီခြံဆောက်ကဘလို့တိသွားတာလဲဆိုပြီးအံ့ဩနေအဲ့ဒီအချိန်မှာတော့အစောတယောက်အားလုံးကိုကောင်းကောင်းသိလိုက်ပါပြီအိမ်မက်ထိတ်ကမိန်းမနှစ်ယောက်ကိုလည်းတွားပြီးမြင်အောင်မိလိုက်ပါတယ်အတော်ကြီးကတော့အစောတို့ကိုတူတူပြောပြီးတောင်းပန်လို့နေပါတယ်အစောတယောက်ကတော့အဲ့ဒီလိုမြင်ရသူများရဲ့ကူညီမှုမမြင်အပ်သူများရဲ့ကူညီဆောင်ရှောက်မှုတွေကယရနာမြတ်သုံးပါးရဲ့ဂုဏ်တော်ကြောင့်ရရှိလာတာဆိုပြီးဝမ်းမတ္တတာကြည်နူးစွာနဲ့ကြည်နဲ့လို့နေပါတော့တယ်ဟုတ်ကဲ့ပါဗျာအခုတင်ဆက်ပေးခဲ့တာတော့ထားအုပ်တုံရေးသားထားတဲ့အဆောင်ရှောက်ဆိုတဲ့ဇာတ်လမ်းကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်ဗျာနောက်နေ့တွေမှာလည်းကျွန်တော်တို့ရဲ့နိုင်မဲ Story Channel ကနေပြီးတော့ဒီလိုမျိုးစိတ်လှုပ်ရှားစရာကောင်းတဲ့ဇာတ်လမ်းတွေအများကြီးကိုတင်ဆက်ပေးအောင်မှာဖြစ်လို့ကျွန်တော်တို့ရဲ့ channel လေးကိုဆက်လက်ဆောင်မြော်နားဆင်အားပေးကြပါအောင်ဗျာပရိသတ်များအားလုံးပဲစိတ်ဟိချမ်းသာခြင်းကိုယ်ဟိကျန်းမာခြင်းနဲ့ပြည့်စုံပြီးတော့စီးပွားလက်လာပါများတည်ရလာတိုးတက်ကြီးပွားကြပါစေဗျာ